အမရေဟာဝတ်သားဒီမှာဝတ်သားပြော့လိတ်လားဟုတ်တယ်ဝတ်သားပြော့လိတ်ဝတ်သားပြော့လိတ်တပွဲပေးပါပြော့ဆံပြုတ်တပွဲပေးပါချက်သားဆံပြုတ်နော်ဟုတ်အဲပြီးတော့ဝတ်ခေါင်းတုတ်တပွဲပေးပါကဲအခုစားကြရရရောက်လာပြီပေါ့နော်ဒါကကြတော့ဝက်ကောင်းတုတ်ဒါဝက်ပြော့လေးဒါဆန်ပြုတ်ပေါ့နော်အဲဒီ၃မျိုးလုံးကိုစားကြည့်မယ်မစားခင်မှာဒီဆိုင်ရဲ့တည်နေရာဘယ်မှာရှိလဲဆိုတာပြောပြမယ်အဲဒီဆိုင်ကကြတော့ဒိုင်းဝင်းဘီလိုင်းရဲ့မှာရှိရဲဒေါ်လုံးဝက်သားလေးဆိုင်ပေါ့နော်သူကနာမည်ကြီးပဲအဲဒီဆိုင်ကနှစ်ပေါင်း30ကျော်ရှိပြီပေါ့နော်အဲပြောတာတော့ဒီဟာဒုတိယမျိုးဆန်လို့တော့ပြောတယ်ဒီဆိုင်ကဝက်သားလေးတွေကနာမည်ကြီးရဲ့ပေါ့နော်ပြီးတော့ဒီဝက်ပြော့လေးကအဓိကနာမည်ကြီးရဲ့ပေါ့နော်အဲဒီဝက်ပြော့လေးကဘာနဲ့လှုပ်ထားလဲဆိုတော့ဝက်သားရဲ့အစီနဲ့လှုပ်ထားတယ်လို့ပြောရဲအဲဒီဝက်သားရဲ့အစီနဲ့လှုပ်ထားတာအရင်ကြီးကြိုက်ပြရဲပေါ့နော်အဲ့တော့ဒီဟာကိုအရင်စားကြည့်မယ်စကားပြောရတယ်မြန်မာပြီဆိုတော့အရင်စားကြည့်လိုက်မယ်နော်အရန်စားပေါင်းတယ်ဒီဝက်သားလေးကပြော့ဒီဝက်သားလေးကအပြင်ကလိတ်ထားတယ်အဲ့လိုလိတ်ပုံလိတ်နေရဖဲဆိုင်မှာမှမရဘူးပေါ့နော်ဒီဆိုင်မှာပဲရတယ်ပြီးတော့တခြားနေရာမှာလည်းရှာလို့မလွယ်ဘူးအရန်ရှာခတ်တယ်ပေါ့နော်ဒီဆိုင်ကဟာအရန်ကောင်းတယ်ဒီဟာအခုစားကြည့်လိုက်တာအရန်မအီဘူးပေါ့နော်စားလို့လည်းအရန်ကောင်းတယ်ပြီးတော့အရသာအထဲမှာတိတ်ထားတဲ့ဝက်သားအရသာပါရတယ်ပေါ့နော်အရန်စားတော့ပါတယ်ဆက်စားလိုက်အောင်မယ်နော်ခုနကဝက်သားလေးအပြော့လေးစားရပေါ့နော်အဲဝက်သားပြော့လေးစားပြီးတော့ဒီဆိုင်ရဲ့အဲဝက်သားလေးနဲ့တွဲပြီးတော့အဓိကအလိုက်ဖက်ဆုံးစားရတဲ့အစားစားဆံပြုတ်ဖြစ်ပါတယ်အဲဒီဆံပြုတ်အခုစားမယ်ပေါ့နော်ဆံပြုတ်ကိုလောလောဆယ်မှွေလိုက်မယ်ဆံပြုတ်ကဒီဆိုင်ရဲ့ဆံပြုတ်ကအရင်အရသာရှိရဲ့အဲပြီးတော့နာမည်လည်းကြီးရဲ့ပေါ့နော်ဆောက်လို့ကောင်းတယ်။ဆံပြုတ်ပြုတ်တာအရင်ကောင်းတယ်။အဲဒီဆံပြုတ်တွေမှာပါပါလဲဆိုတော့ကြက်သွန်ကြောပါတယ်။ခုနကကြက်သားနဲ့မှာတာတော့ကြက်သားပါတယ်။ပြီးတော့ဒါကတရုတ်နံနံပါတယ်။ပြီးတော့မြို့ကောင်းမှုပါတယ်ပေါ့နော်။အဲဒီဟာတွေမကြိုက်လို့မစားနိုင်တဲ့လူတွေကအဲ့ဒါကိုဖယ်ပြီးတော့စားလို့ရတယ်။အခုဒီဟာလေးတွေနဲ့စားရင်တော့ပိုကောင်းတယ်ပေါ့နော်။အခုနောက်ဆုံးဒီမှာဝက်ကောင်းတုတ်လေးမှာထားရပါတော့ဒီဆံပြုတ်တို့ဝက်သားလေးတို့ဆိုင်မှာအဓိကပါတော့အဲရောက်ပြီဆိုလို့ရှိရင်ခေါင်းတုတ်ကိုလည်းဖြစ်မလေးစားကြည့်ရမယ်ပါတော့အဲတော့ဒီဆိုင်ကခေါင်းတုတ်ဘယ်လိုနည်းလဲစားကြည့်မယ်ဒီဆိုင်ကခေါင်းတုတ်ကဘာဟိုဟာဖြစ်လဲဆိုတော့စားထူးကြလဲဆိုတော့ဒီဆိုင်ကဝက်ကောင်းတုတ်ဆိုတဲ့အတိုင်းခေါင်းကြီးပဲမဟုတ်ပဲねသူကကလီတာရေကိုပါထည့်ပြီးတော့တုတ်ထားပေးရဲ့တခြားဆိုင်ရင်လည်းမတူပါတော့အရန်စားကောင်းတယ်ဒီဆိုင်ရဲ့အဓိကဒီခေါင်းတုတ်ကအချီရန်ကောင်းတယ်ပေါ့နော်အခြားဆိုင်တွေလည်းမတူဘူးအဲ့ကြောင့်လည်းနာမည်ကြီးရနေမှာပါ Okay ဆက်စားလိုက်အောင်ပဲအခုတော့အကုန်လုံးစားလုပ်ပြီးသွားပြီအညီမကတော့ဒီဆံပြုတ်တွေဝက်ခေါင်းတုတ်တွေကြိုက်လို့ဒီ၃မျိုးမှားလိုက်တယ်ပေါ့နော်အဲဒီဝက်သားပြော့လေးကတော့အကောင်းဆုံးပေါ့အဲဒီ၃မျိုးကိုအကယ်၍ဝတ်သားမစားတဲ့လူတွေအတွက်ဒီဆိုင်မှာတခြား train တွေကကြက်သားလေးတို့အဲ့လိုတခြားကြက်နဲ့ပတ်သက်တဲ့အရာတွေရတယ်ပြီးတော့ဝတ်သားနဲ့ပတ်သက်တာတွေလည်းအမျိုးအစားမျိုးစုံရတယ်ပေါ့နော်ကြာစားဟင်းကားတွေပါလို့လည်းရတယ်အဲ့တော့တခြားမိမျိုးတွေလည်း train ကြည့်ကြပါလို့အဲပြီးတော့ဒီမော်လမြိုင်လာလိမ့်မယ်ဖြစ်ဖြစ်အဲရောက်ခင်လည်းဖြစ်ဖြစ်ပေါ့နော်ဒီဆိုင်လေးကိုလာစားကြည့်ကြပါလို့ဖိတ်ခေါ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်